ကိုဝသနာပါရာကိုစိတ်နှစ်ပြီးလုပ်ရင်အောင်မြင်မှာသေးကြတယ်လို့ပိုးကစားနီးမှာကမ္ဘာချန်ပီယံတိုင်ပွဲဝင်အဆင့်အထိရောက်နေတဲ့ကိုအော်လီဗာကပြောပါတယ်အမေရိကန်ပြည်ထောင်စု Maryland ပြည်နယ်မှာနေတဲ့ကိုအော်လီဗာဟာမြန်မာပြည်သူတွေအတွက်ရန်ပုံငွေရှာတဲ့ဂီတပွဲတွေမှာလည်း lead guitar သမားဖြစ်နေပါဝင်တီးခတ်နေသူဖြစ်ပါတယ်ဂီတပွဲတွေတစ်ဖက်နဲ့ဒီပူးကစားနည်းကိုစကစားပြီးတစ်နှစ်ခွဲအတွင်းမှာပဲကျွမ်းကျင်အဆင့်ရောက်လာတဲ့လီဂီတာသမားပူးချမ်ပီယံကိုအော်လီဗာနဲ့မျှဝေထားပါတယ်ရှင်။အာမထင်မှပဲကစားဖြစ်တာပါ။ကျွန်တော်ကဟိုကျောင်းမှာတော့ဒီ UMD မှာတော့ပူးဟောရှိတယ်လေ။အဲ့မှာဝါသနာရဲ့အပြင်းပြေကစားတယ်။နောက်တော့ကျောင်းပြီးတော့တငယ်ချင်းတယောက်ကဟိုဒီ APA League ကို join ပါလားဆိုပြီးတော့လာကမ်းလှမ်းတာပေါ့လေ။သူတို့အတင်းထဲကိုလာကစားပါလားဆိုပြီးလာကမ်းလှမ်းတာ APA ဆိုတော့ American Pool Association ပေါ့ဒီအမေရိကမှာအကြီးဆုံး league ပေါ့နော်ဒီ pool နဲ့ပတ်သက်ပြီးတော့ဆိုတော့အဲ့မှာကျွန်တော်စကစားတော့ section ပထမ section တစ်ခုနှစ်ခုတော့တိတ်ဟိုမောင်မြင်ဘူးပေါ့နော်နောက်ပိုင်းကျတော့ champion တွေဒီ data အတွင်းမှာ champion တွေဆက်တိုက်ဖြစ်တယ်ကမ္ဘာ championship world championship Vegas မှာပြိုင်မဲ့ပွဲအတွက်ကို Vegas qualifier round မှာကျွန်တော်တို့အဲ့လိုပဲထပ်ဟိုနှစ်ပွဲသုံးပွဲလောက်ထပ်ပြီးတော့နိုင်တော့မှကျွန်တော်တို့ Vegas ကိုသွားရတာပေါ့နော် World Championship ကိုသွားရတာတူးချင်းနေနဲ့တော့ကျွန်တော်တို့ skill level သတ်မှတ်ချက်ကအဆသာရှိတာပေါ့ဟို2ကနေ70ရှိတယ်8 ball မှာ9 ball မှာကျတော့2ကနေ90ရှိတယ်ကျွန်တော်ကဟို8 ball မှာဆိုရင် skill level 6ရှိတယ်ဒါပေမဲ့ဟိုမကြခင် 7 ဖြစ်တော့မယ်ဟိုအမြင့်ဆုံး level ပေါ့နော်ဟို9ဘောမှာဆိုရင်7ပေါ့လက်ရှိကျွန်တော် yeah skill level ကျွန်တော်အတင်းတင်းမှာသူက skill level player တွေအစစရှိတယ်အကုန်လုံးမျှပြီးတော့ထားရတာပေါ့နော်ကျွန်တော် level ကတော့ဒီနာတစ်နှစ်ခွဲအတွင်းမှာကျွန်တော် 3 ရာနေစတာအခု level 6 70ဖြစ်လာဆိုတော့ခုနဟို go oliver ပြောသလိုပဲဒီပိုးကိုဟိုလွန်ခဲ့တဲ့တစ်နှစ်ခွဲလောက်ကမှအပျော်ရမ်းစကစားတာပေါ့လေဆိုတော့ဟုတ်ကဲ့နှစ်နဲ့ချီဟိုကစားလာတာမျိုးမဟုတ်ဘဲねအခုလိုမျိုးဒီကမ္ဘာချန်ပီယံပြိုင်ပွဲဝင်နိုင်တဲ့အဆင့်အထိရောက်အောင်ကောဘယ်လိုမျိုးလေ့ကျင့်ပြီးတော့အောင်မြင်လာခဲ့တာလဲဆိုတော့လည်းရှင်းပြပါရှင့အဓိကဝါသနာပေါ့နော်ဝါသနာနဲ့ passion နှမျိုးရှိတာပေါ့ဘာပဲဖြစ်ဖြစ်ဟိုကိုလှုပ်တဲ့လှုပ်တစ်ခုမှာစိတ်နှစ်ပြီးတော့လှုပ်မယ်ဆိုရင်ကိုယ့်ရဲ့ခံယူချက်ပဲလေကိုဘာပဲလှုပ်လို့အလဲပဲတစ်ခုရောက်အောင်လှုပ်မယ်ဆိုတဲ့ခံယူချက်နဲ့ကျွန်တော်လှုပ်တာပေါ့နော်ဒီအားကစားမှမဟုတ်ပါဘူးဘယ်ကပညာရေးပဲဖြစ်ဖြစ် music ပဲဖြစ်ကိုဘယ်ကိုဝါသနာစိတ်ပါတဲ့ဘယ်နယ်ပယ်မှာမဆိုကိုလှုပ်ရင်တော့တောင်းတောင်းနဲ့လို့ဟိုစိတ်ပါလက်ပါလုပ်မယ်တော့ level အတိုင်းတာတစ်ခုထိလုပ်မယ်ဆိုတော့ခံယူချက်နဲ့လုပ်လို့ဒီအဆင့်ထိဖြစ်လာတယ်လို့ပဲကျွန်တော်ခံယူထားတယ်ဆိုတော့ပြောရမယ်ဆိုရင်တော့တနည်းကြာရင်တော့ဒီပိုးကစားနေ့မှာကမ္ဘာချန်ပီယံဖြစ်ရမယ်ဆိုတော့ရည်ရွယ်ချက်မျိုးအထိထားပြီးတော့မှကြိုးစားလာခဲ့တာပေါ့ဟုတ်ကဲ့ကျွန်တော်စကစားပြီဆိုကြတဲ့ကျွန်တော်တို့ရဲ့ ultimate goal ပေါ့နော် ultimate goal ကဘာလဲပေါ့နော်ဘာအတွက်ကစားရလဲဆိုတော့ဟိုရည်မှန်းချက်တော့ရှိတယ်လေကျွန်တော်တို့ဒီ APA League မှာကစားရင်ကျွန်တော်တို့အားလုံးရဲ့ရည်ရွယ်ချက်က Vegas မှာနောက်ဆုံး World Championship ထိပါခြင်းနဲ့ကစားခြင်းနဲ့ World Championship Final မှာကစားခြင်းနဲ့ဆိုတော့ဟိုရည်မှန်းချက်တော့ဒီကစားသမားတိုင်းမှာရှိတယ်ဆိုတော့ကျွန်တော်ဒီတနက်ခွဲအတွင်းမှာဒီ World Championship ကိုသွားလိုက်ရတဲ့အတွေ့အကြုံနဲ့ဒီအောင်မြင်မှုလို့ပြောလို့ရတာပေါ့နည်းနည်းလေးเนาะဟိုလူတိုင်းမရောက်ဘူးလေ Vegas ကိုဟိုတချို့ဆိုကစားတာဟို10နှစ်ရှိပြီအနည်း20ရှိပြီဒါပေမဲ့ Vegas ကို World Championship Qualify ဘယ်တော့မှမဖြစ်ဘူးတဲ့လူတွေလည်းအများကြီးရှိတယ်ဆိုတော့နောက်တစ်ခုအမမေးချင်တာကကိုအော်လီဗာကဒီမြမဂီတဖျော်ဖြေပွဲတွေပေါ့လေအထူးသဖြင့်ဒီမြမပြည်သူတွေအတွက်ကိုရန်ပုံငွေရှာတဲ့ပွဲတွေမှာလည်းဒီ lead guitar သမားတယောက်အနေနဲ့ဟိုပါဝင်တီးခတ်သူဖြစ်တယ်ပေါ့လေဆိုတော့အဲ့လိုမျိုးစင်မြင့်ပေါ်မှာဖျော်ဖြေနိုင်တဲ့အဆင့် lead guitar သမားဖြစ်လို့ဖြစ်လာဖို့ကရောဆောဆောပြောသလိုပဲဒီလိုဝါသနာအရလေ့ကျင့်ရင်းနဲ့ဖြစ်လာတာမျိုးလားရှင့် music ကတော့ကျွန်တော်ဟိုဒီ pool ထက် pool နဲ့ရှင်လို့တော့မြော် pool ဆိုတာကျွန်တော်တို့တခါလေအဲ့လိုကြုံမတငယ်ချင်းတွေကမိတ်ဆက်မှဟိုကစားဖြစ်တာပေါ့ music ကတော့ကျွန်တော် passion ပေါ့ငငယ်လေးတည်းကဟိုကြုံကြုံလို့အခွင့်ရေးမရခဲ့တာတော့မှဟိုမလုံးဖြစ်နေတော့မှစိတ်ထဲမှာအမြဲတမ်းဆွဲလန်းနေတဲ့အရာတစ်ခုပေါ့လေ music ကဟိုတီးတာဆိုတာအဲ့လိုဂီတနယ်ပယ်ပဲပေါ့ဟိုကျွန်တော်ဒီမြန်မာပြည်ကတည်းကနိုင်ငံခြားရောက်တဲ့ဒီကျွန်တော်အဲ့လိုရန်ဖန်ရန်ကအမြဲတီးခဲ့တယ်ဟုတ်ကျွန်တော်ရဲ့ passion လို့ပြောလို့ရတယ် music ကဟုတ်ဟိုဖူးလာကြတော့ဝါသနာပေါ့လေနော်
အခုလိုမျိုးဒီဂီတာတစ်ဖက်ပေါ့ဒီလီဂီတာဒီတာရဂီတာတစ်ဖက်တခါဘူးကစားတာတစ်ဖက်နောက်ဟိုစစောကပြောသလိုပဲကြောင်းတက်နေနေမှာဒီဘူးကိုကစားပြစ်တာဆိုတော့ကိုအော်လီဗာကဒီ electrical engineering ကြောင်းတက်နေနေကစားရလို့နားလည်ထားပါတယ်ဆိုတော့โอเคအဲ့လို engineer ဖြစ်ဖို့ကြောင်းတက်တာတစ်ဖက်ဘလိုမျိုးပေါ့နော်အချိန်တွေခွဲပြီးတော့လေ့လာလေ့ကျင့်နေဆိုတာကိုလည်းပြောပြပါလားตัวเนี่ยตูตะตะมามาป่ะเนาะถ้าจีวาทนาโอ้กูบลาเฉิงไปมั้ยกูเนี่ย passion โอ้บลาเฉิงไปมั้ยจ้าได้อ่ะนี่แหละกูวันยีเนี่ยปัญญายีโอ้แหละโอ้ balance เปียงเตียวเนี่ยเตียวซีมานาတော့มาตูป่ะเจ้าก็ยูบาได้ไอ้โหลเบียร์มาโอ้ภูมิมาจ้องแต่นี่แหละส่วนเนาะเบียร์มาอลนจนไม่ลงป่ะเลยเนาะแต่แม้โอ้เพ่แต่หลูชื่นแหละตั้วไล่ได้แหละโอ้วากีตาร์เนี่ยปัดแต่เนาะโอ้ဖိတ်တဲ့လူရှိရင်တော့ကျွန်တော်မငင်းတာများတယ်ဗျ။သွားလိုက်တယ်။ဟိုဆိုတော့မမေကိုဖြေမယ်ဆိုတော့ကျွန်တော်ဒီညပြီးတော့လောက်ရတာပေါ့နော်။ကိုယ့်ရဲ့ဝါသနာကိုအချိန်တက်တက်ပေးတယ်။တခါကျရင်လည်း music ကိုအချိန်တက်တက်ပေးတယ်။ဒါပေမဲ့ဒီဘက်ကိုယ့်ရဲ့ကျောင်းပညာရေးကိုလည်းမထိခိုက်အောင်လည်းကိုကအဲ့လိုကိုယ့်ရဲ့ own schedule နဲ့ကိုဟို season လောက်ကင်ခဲ့ရတာပေါ့။ဒီလိုသုံးဖက်စလုံးပညာရေးမှာလည်းပွဲရပြီဘူးမှာလည်းချန်ပီယံအဆင့်ထီကိုသွားနိုင်ပြီနောက်တစ်ခါဒီဂီတာဘက်မှာဆိုရင်လည်းဒီဆင်မြင့်ဖျော်ဖြေပွဲတွေတီးနိုင်ပြီပေါ့လေဆိုတော့အဲ့လိုမျိုးလုံးနိုင်ဖို့ကကိုကတော်တော်လေးဟိုခက်ခက်ခဲခဲဖြတ်သန်းခဲ့ရတယ်လို့ပြောလို့ရောရနိုင်မလားဒီအမေရိကမှာလောရင်လောက်လောက်ဖြစ်တယ်အခွင့်အရေးတွေကလူတိုင်းမှာကိုယ်စီညီတူညီမျှရှိပြီးသားဆိုတော့ဟိုဥမာဗျာဟိုသူများတွေကြောင်းပြီးနိုင်ကိုကဘာလို့မပြီးနိုင်ပါလဲဆိုတဲ့ခံယူချက်ကျွန်တော်မှရှိတယ်ဘာပဲလုပ်လို့နော်သူဒါလုပ်နိုင်ငါလည်းလုပ်နိုင်မယ်ဆိုတဲ့ခံယူချက်ရှိတယ်အထူးသဖြင့်ကျွန်တော်တို့ဒီအမေရိကမှာလူငယ်အတွက်အခွင့်အရေးကများတယ်ဗျာဟိုကိုစိတ်ပါတဲ့အရာတစ်ခုကိုလောရင်လောက်လောက်ဖြစ်တယ်ဆိုတဲ့ positive thinking လေးရှိစေချင်တယ်ပေါ့နော်အထူးဖြင့်လူငယ်တွေကိုဒီကျွန်တော်ဒါစကားဖြစ်ပဲပြောတာမဟုတ်ပါအမေရိကမှာတကယ်ပါကိုလုံးလုံးလောက်ဖြစ်ပါတယ်ဘယ်ပညာရေးနယ်ပဲတခုတည်းမဟုတ်ဘူးเนาะအားကစားပဲဖြစ်ဖြစ်ဒီအနုပညာပဲဖြစ်ဖြစ်စီဝါရေးပဲဖြစ်ဖြစ်ပညာရေးပဲဖြစ်ဖြစ်တကယ်လုံးလုံးလောက်ဖြစ်ပါတယ်အမေရိကန်ပြည်ထောင်စု Maryland ပြည်နယ်မှာနေတဲ့ Pool Champion ဂီတသမား Cole Oliver ပါရှင်။ Cole ဖြစ်ချင်တာကိုရည်မှန်းချက်ထားပြီးတော့လေ့ကျင့်ရင်ဘယ်အရာမဆိုအောင်မြင်နိုင်ပါတယ်လို့သူကပြောပါရှင်။ကျွန်မဆုမြတ်ပါမှာ။